မင်းအခုဖွဲ့ထားတဲ့ IC တွေကအကုန်လုံး transistor တွေကိုကီလိုဘိုက်များစွာဖွဲ့ထားတာမင်းဈေးတွေပဲမင်းကြည့်လိုက်90ကုန်သိန်းတယ်အဲ့လိုပြက်လား50ဖြစ်နေလို့50ကြီးပဲထားလဲအဲ့မှာဖိုင်တွေကရှိသေးတယ် ဘာတရားရှိသေးတယ် ဒါတော့အခုငါတို့အခုဒီ solar system တွေကိုအင်္ဂါဂျိုးပေါ်ရောက်တဲ့အခါကျလို့ရှိရင်ရေဝပါဝါထွက်နေပြီပြလား တော့ပါတော့ ရေပါဝါဖြစ်နေပြီဆိုတဲ့အဲ့မှာမင်း ADDC မလိုတော့ဘူး ပါဖြစ်နေတယ် ဒါပေမဲ့မင်းအအောင်ဒိုင်နိုဆောသားပေါက်တွေရှိရနော်အဲ့ကောင်တွေကဒိုင်နိုဆောသားပေါက်တွေကမင်းအင်္ဂါဂျိုးဘောကဒိုင်နိုဆောသားပေါက်တွေကမင်းသူတို့ကဘာတွေးရလဲဆိုတော့သူကအဲ့ဒီကောင်တွေဖင်အောင်ပါတဲ့ transistor တွေ register တွေအဲ့ဒါတွေကိုမင်း short တိုက်ပြီးတော့ဒီကောင်တွေကအလုပ်လုပ်တာ ရှော့တိုက်ပြီးလုပ်တာ ဒီတော့ငါတို့အခုအင်္ဂါဂျိုးဘောငါတို့ရောက်ခဲ့ရင်ဘယ်လိုလုပ်ကြမလဲငါတို့ အင်္ဂါကျိုးစနေရဆိုလို့ရှိရင်မိုးလုံးစက်နဲ့ပဲအုံမရမှာပေါ့အဲ့ဒါဘယ်လိုရှိပါပြောတာတဲ့အတိုင်းစက်ကြောင်နေအစီအစီချင်းတော့ဝုန်းဆိုချင်းကောက်ပတ်လည်းရတာ ADDC ကျွေးပြီးတော့ရေကွက်ရင်ရ အစီအစီကျွေးပြီးတော့လည်းစလို့ဒီလို ground အကျွေးလို့မရဘူး ground အကျွေးလို့ရှိရင်ငါပတ်မယ်ဂါမနာတွေလုံးမလုံးတော့ဘူး နားလေးလုတ်တော့ ground အကျွေးရင်ဂါမနာတွေလုံးမလုံးတော့ လုံးမလို့တော့ ဘူးအခုဒီဘာမီမှာဆိုရင်ဖင်ခွက်စီလိုင်းနဲ့ငါတို့ဘရိတ်ထုတ်ယူလို့ရတယ် နေရစီတိုင်းဘွန်းချုပ်လို့ရတယ် ဖင်ခွက်စီကနေဘရိတ်ထုတ်ယူတယ်ဆိုတော့ငါတို့အင်္ဂါဂျိုရောက်တယ်ဆိုလို့ရှိရင်အဲ့မှာဖင်ခွက်စီကရှိနိုင်သေးလား 85လောက်ရှိဦးမှာပေါ့ 85လောက်ရှိသေးတယ် 85လောက်ရှိတယ်ဒီကောင်ကဂျိုဘိုင်းက90လောက်သုံးသားမှာလေကျွန်တော်တို့15 20နဲ့15 35ဆိုပြီးတော့10နဲ့နဲ့ဒီလိုဒီကောင်တွေဝိုင်းလာလို့မှာပေါ့ ဒါငါကြားတာဒီနျူကလ iyar တွေဘက်ထရီလောက်တော့မယ်ဆိုလို့ရှိရင်ဒီလိုက်ဖို့ဖိုးတွေသွားပြီပေါ့ ဟုတ်တယ်ဒူပြလက်ကူမိုးတွေသွားပြီးကုန်တောင်အပေါ်လိုက်ကြီးကိုဝယ်မယ်မရှိဘူးသူဒီမှာစီဝါစ အဲ့တကယ်လို့ အဲ့ဒါဟိုးဆောင်နေပြီးတော့ One TV wireless speaker Bluetooth speaker ဟိုမှာချင်းလိုက်ဖို့တက်ရှင်းမောက်ကလည်းမရှိတယ်ဆိုပြီးတော့ကတ်တီတာဟို အရှင်မောက်ကလာထိန်းလာတာ ပုံတွေလည်းသူကဝါနာလေးပြုလို့ရဘူးလေ ဒါဆိုတာဝတိပြည်တစ်ခုလုံးကမင်းဒီအကုန်လုံးဟိုဥစ္စာပေါ့ target နဲ့ထိန်းလာတာတွေ တောင်းတတီကုလုံးကိုစားကနေထိန်းထားတာချက်ကလေးလွတ်တာလည်းအကုန်ပြပြမလုပ်ဘူး